ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဆိုအဓိကမဟုတ်ကျွန်တော်ပြောချင်တာဗာလဲဆိုတော့ကျွန်တော်တို့တနေ့တည့်ရဲ့အတည့်တည့်အဲ့လိုပေါ့နော်ကဘာကြီးចောင်းထိုင်ကြည့်နေကဘာမှာတော်တော်ကြက်လာပြီနော်အဓိကကျွန်တော်ပြောပြမယ်အော်နင်းပေါ့နော်အဓိကဗာလဲဆိုတော့အမေရိကန်မှာတော်တော်လေးကြက်တဲလာပြီနော်အမေရိကန်မှာအခုတော်တော်လေးကြက်တဲလာပြီဆိုတော့သူရဲ့ငွေကြေးဈေးကအရန်ကျလာတယ်လို့ငွေအမေရိကန်ဈေးအမေရိကန်ငွေကြေးဈေးကျလာတယ်လို့ဘာဖြစ်လဲဆိုတော့ဂျန်နဲ့အမေရိကန်မှာပြောရလို့ရှိရင်ဟိုအစုရှယ်ဈေးလည်းအရန်ကျလာတယ်ပြောရရင်ကျွန်တော်တို့ဟိုစကားပြောရတယ်မှာထည့်ပြောလို့ပေါ့ကျွန်တော်တို့ကအမေရိကန်ကကျွန်တော်တို့နိုင်ငံအကြောင်းစိတ်ဝင်စားစေမှာစိတ်ဝင်စားတယ်မှာဒါပေမဲ့ကျွန်တော်တို့ကတော့အမေရိကန်တို့ EU တို့အကြောင်းစိတ်ဝင်စားရတယ်ဆိုတော့ဘာကြောင့်လဲဆိုတော့သူတို့ရဲ့လှုပ်ခတ်မှုတွေတော်တော်များများကျွန်တော်တို့နိုင်ငံငယ်လေးတွေကိုရိုက်ခတ်တယ်လို့လေအဲ့ကြောင့်မို့ကျွန်တော်အဲ့ဒါလေးထိုင်ကြည့်နေအောင်ကျွန်တော်တော့ကျွန်တော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့တော်တော်များများနော်ဟိုတော်တော်များများတော့တော်တော်ငြိမ်ဝိုင်းလို့ပြောလို့ရတယ်နော်ဒါကတော့အားလုံးသိတဲ့အတိုင်းပဲမြန်မာပြည်မှာတော်တော်လေးငြိမ်းချမ်းသလောက်ဖြစ်နောက်ကျွန်တော်ထင်တယ်အခု6လပိုင်းပေါ့နော်ဒါ6လပိုင်းဆိုတာကျွန်တော်တို့ဒီဟိုနေမောအခုလက်ရှိနိုင်ငံတော်အိမ်ဆောင်အစိုးရပေါ့နော်ဟိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့စည်းတာတနှစ်ခွဲဖြစ်သွားပြီနော်ဒီလောက်ဝင်နေဖြစ်နေတာရုံရင်းဆန်ခါကြီးကိုဒါတနှစ်ခွဲအတွင်းမှာအော်နေပါတော့ဟိုဘလူးခေါ်မယ်တနှစ်ခွဲအတွင်းမှာဒီလောက်ငြိမ်အောင်ထိန်းလိုက်တယ်ဆိုတာဒါဘလူးပဲဖြစ်ဖြစ်ကျွန်တော်တို့ဟိုဘလူးပဲဖြစ်ဖြစ်ကျွန်တော်တို့ဒါချီးကျူးပါမယ်နော်ချီးကျူးပါမယ်လားချီးရတဲ့ဘလူးကမယ်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့အဓိကအခုကပြောရရင်ဘလူးခေါ်မလဲဆိုတော့ကျွန်တော်တို့ဒီကြံတဲ့လူတော်တော်များများပါနော်တော်တော်များများမှာကကျွန်တော်ထင်တာကစိုးရင်စိတ်တွေရှိနေတယ်ထင်တယ်အဓိကအပြင်ရန်ကုန်ကလူတွေမှာစိုးရင်စိတ်တွေရှိတယ်ကျန်တဲ့မြို့ပေါ်မှာရှိတဲ့လူတွေမှာလည်းစိုးရင်စိတ်တွေရှိတယ်ကျွန်တော်တို့အဲ့စိုးရင်စိတ်ကိုဘယ်လိုဖျောက်မလဲဆိုတဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကစဉ်းစားပေးရမှာဗျကျွန်တော်တို့အဲ့ဒါကိုစဉ်းစားပေးရမှာကျွန်တော်တို့လည်းအဲ့ဒါကိုပေါ့နော်စဉ်းစားတာပေါ့လူတွေမှာကစိုးရင်စိတ်ကဘာဖြစ်လဲဆိုတော့အခုကဇော်ဝေဆိုးတို့ဒီဟွန်းနင်းတို့အုပ်စုတွေကဟိုဒီဇော်ဝေဆိုးတို့အခုအနေနဲ့မြို့ရောင်သိန်းတို့မင်းကွန်နိုင်တို့အုပ်စုတွေကအခုကဟိုဘလိုခေါ်မလဲဒီဒီသူတို့နဲ့မတည့်တဲ့လူကြီးပဲမဟုတ်ဘူးအခု NLD ကိုကလိုက်တက်နေတဲ့ပုံစံတွေဖြစ်နေပြီ NLD တွေပါအသက်ခံနေရတယ်အခုကဒီဘာလို့လဲဇော်ဝေဆိုးခင်ဗျားစဉ်းစားကြည့်ခင်ဗျားမြို့ကိုဇော်ဝေဆိုးရဲ့ရုပ်ကိုသိချကြည့်ဒီပဲရုပ်ကတော့ဟိုဘလိုခေါ်မလဲဇော်ဝေဆိုးရုပ်ကဒီကောင်ကပြောရရင်အမှတ်တင်ညာဟိုနေ့ဖြစ်တဲ့အညိုးကြည့်တဲ့ရုပ်ပြတယ်လားအဲ့ဒါကြောင့်မို့ကျွန်တော်နောက်ပြီးတော့မျိုးရင်အောင်သိင်းတို့ရုပ်တွေပါဒီဘဲဒီရုပ်တွေကခင်ဗျာတကယ်အညိုးကြည့်တဲ့ရုပ်တွေအဲ့တော့ဒီလူတွေရဲ့ဟိုနင်းတွေကအညိုးတွေကကြေမာမဟုတ်ဘူးကျွန်တော်တို့အရင်တော့ပြောလို့ပဲနော်သူတို့ရဲ့အညိုးတွေကကြေမာမဟုတ်ဘူးကြေမာမဟုတ်ဘူးဆိုတော့ဘာဖြစ်လဲဆိုတော့သူတို့အရင်တော့အခုသူတို့စကားတွေမှာဘာတွေအတန်တွေထွက်လာလဲဆိုတော့သတိထားကြည့်အရင်တော့ရောဆန္ဒတွေပြတော့ရောသူတို့ရှေ့တော့ရောဟုတ်လားအခုကြတော့မှငိန်ချက်သားကောင်းနေလားတို့ဘာတို့ညာတို့ဆိုပြီးတော့သူတို့ရဲ့တနက်ပြောင်းနေတော်တော်များများကသူတို့လူတွေဘက်ကိုပြန်လှည့်မဲ့သဘောတွေဖြစ်လာတယ်ဒါကဟိုပြောရရင်လက်နက်ကင်ဘလိုခေါ်မလဲအကြမ်းဖက်မှုရဲ့ဏီကုံးကအဲ့ကစတာပေါ့နော်ဒါကဟိုလက်နက်အကြမ်းဖက်မှုရဲ့ဏီကုံးရဲ့အစခေါ်မှာပေါ့နော်အကြမ်းဖက်မှုဏီကုံးရဲ့အစပေါ့ဆိုတော့နောက်၄၅၆လဆိုလို့ရှိရင်ဒီအုပ်စုတွေကအချင်းချင်းတွေပြန်တက်ကြတော့မှာအချင်းချင်းတွေပြန်တက်ကြလိမ့်မယ်ခင်ဗျာကြည့်အခုဆိုလို့ရှိရင်ထားပါတော့အခုက PDF နဲ့နော်ရိုးရိုး PDF နဲ့အန်ယူဂျီ PDF တွေနဲ့ပြစ်နေပြီတယောက်နဲ့တယောက်ချနေပြီဘာကြောင့်လဲဆိုတော့အဓိကကအန်ယူဂျီကသူတို့မွေးထားတဲ့လူတွေကိုပဲပတ်စံပေးတာပေါ့နော်ကျွန်တော်တို့ကြားတာသူတို့မွေးထားတဲ့လူတွေသူတို့လက်သက်မွေးထားတဲ့ကောင်လေးတွေပေါ့နော်ကျွန်တော်တို့ရဲရဲမမတ်ရဲရဲမပြောချင်ပါဘူးသူတို့လက်သက်မွေးထားတဲ့ကိုခွေးလေးတွေလို့ပြောလိုက်ရင်မကောင်းเนาะじゃကျွန်တော်အဲ့လိုကျွန်တော်မပြောဘူးအဲ့တော့အဲ့ဒါကသူတို့အချင်းချင်းနေเนาะအခုအန်ယူဂျီလက်သက်မွေးထားတဲ့အုပ်စုနဲ့ဒီဘက်ကဟွန်နင်းလှုပ်ထားတဲ့ဒီဘက်ကဟိုဘလိုခေါ်မလဲဒေတာဆိုင်ရာတွေမှာလှုပ်နေတဲ့ PDF ဆိုတဲ့အုပ်စုတွေကတဖြည်းဖြည်းနဲ့သူတို့အချင်းချင်းနေပြင်းတော့မယ်ဘာကြောင့်လဲဆိုတော့အဓိကကအန်ယူဂျီအုပ်စုကဘာလှုပ်ထားလဲဆိုတော့နိုင်ငံတကာကလှူထားတဲ့ပတ်စံတွေကိုဘုံထားတယ်ဘုံသားအခုစဉ်းစားကြည့်လေခင်ဗျာစဉ်းစားကြည့်ဟုတ်လားဇော်ဝေဆိုးတို့ပန်ဆယ်လိုတို့ဟုတ်လားမျိုးရံအောင်သိန်းတို့ဆိုလို့ရှင်မျိုးရံအောင်သိန်းပတ်စံဘလောက်ရရဆိုတာခင်ဗျာဟိုတစ်ခါကြည့်ဦးခင်မောင်ဆိုးဆိုတာခင်ဗျာကြည့်ဦးခင်မောင်ဆိုးဆိုတာကျွန်တော်တို့ဟိုသတင်းတော့လှုပ်ရှားနေတဲ့လူတယောက်ပေါ့နော်သူကလည်းအဲ့လို
ရာပြီးရေရေရေရှမ်းရေရေဖန်နဲ့အုပ်စုပေါ့နော်တင်းနောက်လို့ပြီးတော့ရေဖန်တော့ तू ကဟိုနေဘလောက်ရလဲဆိုတော့ဒီမျိုးရံတော်သိန်းပတ်စံဘလောက်ရလဲဆိုတော့ဦးခင်မောင်ဆိုတော့သိတယ်သိတော့ပတ်စံလန်တောင်းတယ်လန်တောင်းတော့ပြောရမင်းတို့ငါ့ကိုဝေစုမပေးဘူးလားငါ့ကိုဝေစုမပေးရင်ငါအကုန်ရေးပလိုက်မယ်ဆိုတဲ့ပုံစံမျိုးဦးခင်မောင်ဆိုတော့လောက်တာလို့တော့မျိုးရံတော်သိန်းရတယ်ဒီဘက်ကနေပြန်ပြီးတော့ပြောတာဟာပတ်စံအကုန်လုံးကကျွန်တော်တို့ရတာမဟုတ်ဘူးပတ်စံအကုန်လုံးကဟလာအကောင့်ထဲဝင်လာတို့တော့ပန်ဆိုလိုကြီးကိုလွှဲပေးရတာတို့ဘာလို့ဆိုပြီးတော့ဒါမျိုးကြီးလို့လာဒါရီကဘာလဲဆိုတော့ပွင့်လင်းပြောရင်ဒီဟိုနင်းကသူတို့ကြားထဲမှာတယ်ငွေကြေးစည်းစိမ်မှုတွေအားလုံးကိုကိုရကိုယူစနစ်တွေစကျင့်သုံးနေဒါကဘာလဲဆိုတော့လက်နက်ကင်အကြမ်းဖက်မှုတွေရဲ့ညီကုန်းရဲ့အစတွေပေါ့နော်ညီကုန်းရဲ့အစတွေညီကုန်းချုပ်တော့မယ်လို့ပြောချင်တာပေါ့နော်ဆိုတော့အဲ့တော့ဘာဖြစ်လဲဆိုတော့အဓိကကျွန်တော်တို့ကဒါကျွန်တော်တို့ကတနေ့တနေ့ရပြောရင်ကြားထိုးတဲ့လူတွေပေါ့ထိုင်ပြီးတော့ဒီဟာပဲနော်ဒီအကွက်တွေကိုပဲကျွန်တော်လိုက်ကြည့်နေအခုကဘာဖြစ်လဲဆိုတော့အိုင်ယွန်ကပြီးခဲ့တဲ့တပတ်လောက်ကနော်ဘာဖြစ်လဲဆိုတော့အိုင်ယွန်ပြီးခဲ့တဲ့တပတ်လောက်ကစိတ်သက်အကြီးအကျယ်ကျပြီးတော့ကိုဗစ်ဖြစ်တယ်နော်စိတ်သက်ကျပြီးကိုဗစ်ဖြစ်တယ်ဆိုတာပြောရရင်အိုင်ယွန်ရဲ့နေရာကိုအိုင်ယွန်အလှခံနေတာကိုအန်ယူဂျီအုပ်စုတွေကအိုင်ယွန်ကိုပတ်စံထည့်နေတာကိုအန်ယူဂျီအုပ်စုတွေကဟိုပြောရရင်လက်မခံခြင်းဘူးပြောရရင်စခွက်လူကျင်တယ်ပေါ့နော်အန်ယူဂျီအုပ်စုတွေကစခွက်လူကျင်တယ်စခွက်လူကျင်တော့ဒီဘက်ကအိုင်ယွန်ကလည်းသူ့နေရာသူမဖယ်ပေးခြင်းဘူးပြောရရင်စင်ကာပူမှာရှိနေတဲ့အန်ယူဂျီအုပ်စုတွေတသက်ရှိရပေါ့နော်တော့စင်ကာပူမှာရှိနေတဲ့အန်ယူဂျီအုပ်စုတွေတသက်ရှိတယ်သူတို့တွေကအိုင်ယွန်ရှီကဒီဟိုနင်းကိုခွက်ကိုလူကျင်တယ်အိုင်ယွန်ကလည်းဒီသူကလည်းပြောရရင်သူပြောပြတယ်ဒီဟိုနင်းတစ်ခုလုံးမှာဟလာကိုဗစ်ကာလာကြီးတစ်လျှောက်လုံးမှာဆိုင်နေပိတ်ထားရတဲ့အတွက်သူ့ချိန်မှာဆိုင်လာကားကြီးဟလာအိမ်လာကားကြီးပါပေးဖို့အတွက်ကိုတော်တော်လုံးမန်းခဲ့ရတယ်ဆိုပြီးသူတခါပြောထားတာရှိတယ်။ရှိတော့ तू ကဒီခွင်းမှာနော်သူတော့ဘာကြောင့်လဲဆိုတော့ဒီလက်ရှိအခြေအနေကြီးမှာအိုင်းယုံကဒီလက်ရှိအခြေအနေကြီးနဲ့ तू ကဟိုသူ့ရဲ့ရှုံးသွားတဲ့ဟာတွေကိုပြန်ပြီးတော့ယူမှာဆိုတော့ကျွန်တော်တို့ပြောသလိုပေါ့အားလုံးကကျွန်တော်တို့ဟိုနေလို့ကျွန်တော်လည်းဒီချက်လက်တွေလိုက်ရှာနေပါတယ်နော်ချက်လက်တွေရှာပြီးတော့ကျွန်တော်တို့ကတေးရှာတိတိကျကျတင်ပြမှာဒီဟိုနင်းမှာရှိတဲ့ဒီ NUG တို့ PDF တို့ ਨੇ ပတ်သက်တဲ့လူအားလုံးကကိုကျိုးစည်းဝါးတွေရှာနေကြပြီဒါပါလဲဆိုတော့သူတို့အတွက်ညီကုန်းကညီကုန်းချုပ်တော့မယ်ဆိုတာသူတို့သိလို့ညီကုန်းချုပ်တော့မယ်ဆိုတာသူတို့သိလို့နောက်တစ်ခုကဟိုဘက်မှာရှိတဲ့ငကားဆိုတဲ့ဟုတ်လားငကားဆိုတဲ့ဘာခေါ်မလဲတောသားကလည်းတာဆန်ကလည်းသူကလည်းပတ်စံခွင့်ရစဉ်းစားကြည့်မမငွေ2သိန်းတော့မကင်ဘူးတဲ့ကောင်ကဒေါ်လာ2သိန်းရမှာလို့ဘာလို့ဖြစ်လုတ်ကုန်ပြီဘာအားလုံးကအဲ့ဒီထဲတော့မယ်ကျွန်တော်ပြောပြီးပြီနော်ကျွန်တော်ပြောပြီးပြီအားလုံးငါဆရာဖြစ်တာမင်းညံ့လို့ဆိုတဲ့ပုံနဲ့ဇာအုံနဲ့ဇလန်းထဲမှာခင်ဗျားတို့မပါစီနဲလို့ကျွန်တော်ပြောပြီးပြီတဲ့လားအခုကအားလုံးကပြောရရင်ဟိုဟိုအဝေမတက်ဖြစ်ကုန်ဘာကြောင့်လဲဆိုတော့စားပူးပြီးွားပြီလေဗျာဟုတ်လားအာယုံလည်းစားပူးပြီးွားပြီမျိုးရောင်သိန်းတို့လည်းစားပူးပြီးွားပြီနော်နောက်ပြီးတော့ဒီဇော်ဝေဆိုးတို့ဟုတ်လားဒီဟိုနင်းတို့ဂျန်တဲ့ NLD အုပ်စုတွေဟုတ်လားနံများမျိုးညွန်းတို့သူတို့အားလုံးကအရသာတိသွားပြီအရသာတိသွားပြီဖြစ်တဲ့အတွက်ဘာဖြစ်လဲဆိုတော့တော်လန်ရှေးကြီးအတွန့်ရှေပါစေဆိုတဲ့ဇလန်းကိုဆက်လျှောက်မှာဆက်လျှောက်မှာအဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ဝင်းင်းပေါ့နော်ဒီကွန်မြူနတီကိုကျွန်တော်တို့တက်မလို့ပါမြန်မာတက်မလို့ပါနှိမ်နင်းလိုက်တဲ့ပုံစံမျိုးကျွန်တော်တို့ကသွားရမှာသွားရမယ်ဆိုတဲ့ဟာကဘယ်လိုမျိုးလဲဆိုတော့ဒီတဲမှာရှိတဲ့ဟလာဘယ်သူကဟိုဆရာလဲပေါ့နော်ไอ้เสียกองชาပြီးတော့ကျွန်တော်တို့ကကျိုးစင်ရောက်ပို့ပါမှာเนาะဥမာပြင်ထားပါတော့ဗျာဇော်ဝေဆိုးကဆရာလာဇော်ဝေဆိုးကဆရာဆိုရင်ဇော်ဝေဆိုးကိုကျွန်တော်တို့မြန်မာပြည်ထဲကိုပြန်လွှဲပေးဖို့တက်ဆိုင်ရနိုင်ငံကပြန်လွှဲဖို့အတွက်ကျွန်တော်တို့ကတန်တမန်ရင်းနှီးနဲ့ဝင်နေဖြစ်ရမှာလीဟိုဟိုစူးစမ်းရမှာဟလာဇော်ဝေဆိုးကဆရာမဟုတ်ဘူးဆိုထားလိုက်ပါတော့မြို့နောင်တင်းရတော့ဆရာမဖြစ်နိုင်ဘူးသူတို့ကဘယ်လိုလဲဆိုတော့အခုကသူတို့အုပ်စုအားလုံးကဝိုင်းကြီးချုပ်စနစ်နဲ့ဖြစ်နေဝိုင်းကြီးချုပ်စနစ်ဆိုတာဘယ်လိုလဲဆိုတော့ဟိုဘသူကောင်းဆောင်လဲလို့မင်းသူတို့ပြောတယ်သူတို့အမြဲပြောတယ်လေမင်းကနေငါလဲကောင်းဆောင်မဟုတ်ဘူးဟာဟိုကဇော်ဝေဆိုးကလည်းငါလဲကောင်းဆောင်မဟုတ်ဘူးဟုတ်လားဟိုကတေကန်ဒီဘဲနှစ်ပွေကိုကောင်းဆောင်သွားတင်ထားတာနော်တေကန်ဒီဘဲနှစ်ပွေဟိုကဟိုဘဲဘူးလေဟိုဘလို့ခေါ်မလဲဟိုဘဲတွေရှိဘဲနှစ်ပွေရှိရဗျာဟိုတစ်ခါပါလဲဟိုအချမ်းဖက်စကန်တွေကိုထွက်ပြေးတဲ့သူတို့ရှိကတမရာကြီးတို့ပါလို့ပေါ့ဗျာထားပါတော့အဲ့ဘဲနှစ်ပွေသူကကောင်းဆောင်တင်ပြီးတော့ပြောရရင်ဟိုနင်းလောက်ထားတာလက်ရှိဘူးလက်ရှိဒူးဝါတို့ပါတယ်ဒီဘဲတွေကိုသူတို့ဖိဖိနဲ့ခေါင်းဆောင်တင်ထားတာဂျန်တဲ့កောင်တွေကဘယ်လိုလဲဆိုတော့ဂျန်တဲ့កောင်တွေကတောင်ဝင်မြူရဲတော့တောင်ဝင်မြူရဲတော့ဆိုတာဒီဟာကြီးက
သူတို့အနေနဲ့ပြောရရင်ဟိုတချင်းချင်းမှာပြေပေါက်ပိတ်တော့မယ်ဆိုတာအကုန်သိတာပြီဘာလဲကျွန်တော်ကဒါဒီဘာကြောင့်ပြောနေလဲဆိုတော့เนาะကျွန်တော်ပြောပြမယ်ကျွန်တော်ကဘာကြောင့်ဒါပြောနေလဲဆိုတော့ကျွန်တော်ကသူတို့ရဲ့အဝင်အဝိုင်းထဲမှာကျွန်တော်ကနေလာတာကျွန်တော်သိတယ်သူတို့အားလုံးအကြောင်းเนาะသူတို့အားလုံးကျွန်တော်သူတို့အားလုံးအကြောင်းကိုကျွန်တော်သိတယ်ခင်ဗျားဟိုမှာ 88ကျော်ပေါ့နော်နှစ်ပေါင်း20ကျော်မှာတဖြည်းဖြည်းနဲ့ဒီကောင်နေ80ရှစ်မှာဟာလာဟိုနင်းဖြစ်တယ်ထားပါတော့ဗာလဲကျွန်တော်တို့ဗာတော်ခိုတယ်တို့ဗာတို့ညာတို့ဖြစ်လာပြီးတော့တဖြည်းဖြည်းနဲ့ခင်ဗျားတို့သတိထားကြည့်ဘာလို့လာလဲဆိုတော့ကိုပ္ပစံကိုထည့်ပြီးတော့အစည်းအဝေးလုပ်တာလွယ်ပြီးကျန်တာဘာမှမလုပ်တော့ရတဲ့ပ္ပစံလေးတွေအိတ်သေးထည့်ပြီးတော့အစည်းအဝေးလုပ်တာလွယ်ပြီးကျန်တာဘာမှမလ
တပ်ပုံရိုက်ခံမယ်အဲဒီလောက်ကလွဲပြီးတော့သူတို့ဘာမှမလုပ်အခုဒီမှာအခုဒီဒီမှာပါနေတဲ့2021ရေအခင်းမှာပါနေတဲ့လူတွေရတယ်တဖြည်းဖြည်းနဲ့အဲ့လိုဖြစ်လာတယ်ဒါပေမဲ့သူတို့ကတခုပို့ပြီးတော့ online ဖြစ်တာကပို့ရတာဘာလဲဆိုတော့သူတို့မထောက်ခံတဲ့လူတွေကိုဟိုလိုက်တက်တာအဲ့ဒါကဘာလဲဆိုတော့မင်းကိုနိုင်တို့ကို2010လား2010လောက်မှာဦးသိန်းစိန်ပြန်လွှတ်ပေးလိုက်တဲ့အချိန်မှာကျိုးစင်တင်လို့မရဘူးဆိုတာဘာကြောင့်လို့ကျိုးစင်တင်လို့မရတာလဲဆိုတော့မင်းကိုနိုင်တို့ကအဲ့ဒီအချိန်မှာလူတက်ဖို့အကြောင်းတခုမှမပြောထားဘူးတော့ပြောခုမှမပြောထားဘူးဒါပေမဲ့ဒီဘက်မှာလက်ရှိဇော်ဝေဆိုးဥဆောင်တဲ့အကျန်းဖက်အုပ်စုဇော်ဝေဆိုးတို့မျိုးရင်အောင်သိန်းတို့ဒူဝါလက်ရှိတို့ဥဆောင်တဲ့အကျန်းဖက်အုပ်စုကကြတော့သူတို့ကဘယ်လိုလုပ်လာလဲဆိုတော့လူတက်တဲ့ပုံစံတွေလှုပ်လာတော့လူတက်တဲ့ပုံစံတွေမဟုတ်လူတက်တာတွေလှုပ်လာတဲ့အခါကျတော့တစ်ချိန်မဟုတ်တစ်ချိန်တခြားနိုင်ငံမှာပဲဖြစ်စီเนาะတခြားနိုင်ငံမှာပဲဖြစ်စီမကျင်တဲ့လူတွေကသူတို့ဟိုတက်လိုက်တာပဲဖြစ်စီသို့မဟုတ်အစိုးရချင်းညှိပြီးတော့ဗမာပြည်ကိုပြန်ပို့တာပဲဖြစ်စီဖြစ်လာနိုင်မယ်ဖြစ်လာတယ်အဲ့ဒါကြောင့်ကျွန်တော်ကအမြဲပြောပြတာမတရားအသက်ခံရတဲ့မိဘတွေဟာလားမတရားအသက်ခံရတဲ့မိသားစုဝင်တွေအနေနဲ့ဒီအချိန်မှာဟာလားဟုတ်လားဟိုဇော်ဝေဆိုးတို့ဘာတို့ကိုတရားရုံးမှာဥတိုက်လျှောက်ပြီးတော့အမှုဖွင့်တာလို့ကျွန်တော်ပြောတာအဲ့ဒါကိုကျွန်တော်ပြောပြတာเนาะမကြောက်ဘူးပြန်ရောက်လာတယ်ကျွန်တော်ပြောပြတယ်ဒီအုပ်စုတွေကပြောရရင်သူတို့ရှိမှာကမွေးကလေးကလယ်ဘင်းမှာကျိုးလေးပါလာသလားမသိဘူးဗျာเนาะဟိုပြောရလို့ရှိရင်ဟိုသူတို့ကမုတ်ဝေပြီးထင်ပြီးတော့အကုန်လုံးကခုံချရတာအားလုံးကဒုတ်ဝေတဲ့အလှနဲ့သွားတွေ့ရခင်ဗျာစဉ်းစားကြည့်လေကဘာကြီးပါကြက်တဲလာတဖြည်းဖြည်းကဘာကြီးကကြက်တဲလာတဲ့ခါကျရင်ဘာဖြစ်လာလဲဆိုတော့အားလုံးကဟိုဘလူးခေါ်မလဲသူတို့ရဲ့အကြက်အသေးကိုဟိုဟိုနိုင်ငံရေးနီးတွေတန်တမန်ရေးနီးတွေနဲ့ဖြည့်ရှင်းကြတော့မှာအဲ့ကြလို့ရှိရင်အခုကကျွန်တော်တို့မြန်မာပြည်ကခင်ဗျဘလောက်ကံကောင်းလဲဆိုစဉ်းစားကြည့်နော်ကျွန်တော်တို့တွေထားပါတော့ဒီဦးသိန်းစိန်လက်ထက်ကနေပြီးတော့ဒီအောင်ဆန်းစုကြည်လက်ထက်အထိကိုလာတဲ့အချိန်မှာကျွန်တော်တို့ကအနောက်အုပ်စုနဲ့တော်တော်ရင်းနှီးတယ်ပေါ့နော်အောင်ဆန်းစုကြည်လက်ထက်မှာအနောက်အုပ်စုနဲ့ပိုရင်းနှီးတယ်လက်ရှိအချိန်အထိကကျွန်တော်တို့ကအောင်ဆန်းစုကြည်အုပ်စုကမဘာပြည်ကိုဆက်ပြီးတော့ဟိုဟိုချုပ်ကင်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ဒီချိန်မှာပြောရလို့ရှိရင်ဟိုနှင်းလိုဖြစ်ပြီးတိရီလင်္ကာလိုဖြစ်ပြီးဒါတေးကြတယ်တိရီလင်္ကာလိုဖြစ်ပြီးအဲ့တော့ကျွန်တော်တို့တိုင်းပြည်ကအဲ့ဒါကြောင့်မပါလဲဆိုတော့တချို့ကကန်ဆိုးတာတွေယူပဲတက်တယ်ကျွန်တော်တို့ကနော်ကန်ကောင်းတာလေးလည်းပြန်တွက်အဲ့ဒါပါလဲဆိုတော့ဒီတက်မတော်ကအာနာထိန်းလိုက်တဲ့အတွက်ကျွန်တော်တို့ရဲ့နိုင်ငံသားရေးမူဝါဒတွေပါအကုန်ပြောင်းလိုက်ပြီးတော့နိုင်ငံသားဆက်ဆံရေးမှာပြောင်းလိုက်ပြီးတော့ကျွန်တော်တို့ကရုရှားဘက်လှည့်လိုက်တာကျွန်တော်တို့တိုင်းပြည်အရန်ကန်ကောင်းသွားတယ်ရုရှားနဲ့တရုတ်ဘက်ကိုကျွန်တော်တို့ရဲ့နိုင်ငံသားရေးမူဝါဒလှည့်လိုက်တာကျွန်တော်တို့တိုင်းမှာရှိတိုင်းပြည်မှာရှိတဲ့ပြည်သူလူထုတွေအတွက်အရန်ကန်ကောင်းသွားတယ်။ကျွန်တော်တို့ဒီဟွန်နင်းဒီသားကျွန်တော်တို့ရဲ့နိုင်ငံသားရေးဆက်ဆံရေးဒီသားဥမာအောင်သာတုတီလက်ထက်လိုမျိုးအနောက်ဖက်နဲ့ကြီးပဲဆက်ဆံလို့ရှိရင်ကျွန်တော်တို့တိုင်းပြည်ကမြေသာပင်ဖြစ်မှာတေးကြတယ်။ဘလို့မြေသာပင်ဖြစ်မှာလဲဆိုတော့တီရီလင်္ကာလိုဖြစ်မှာ။တီရီလင်္ကာဒေသရင်းနိုင်ငံနေနဲ့ဆက်ဆံတာကိုရှော့ချပြီးတော့တီရီလင်္ကာဘာလို့လဲဆိုတော့တို့ကအဓိကအနောက်ပိုင်းအနောက်ဖက်မှာရှိတဲ့နိုင်ငံတွေရဲ့ခီးသွားလုပ်ငန်းရင်းနှီးမြှုပ်နှံမှုတွေကိုပို့ပြီးတော့လက်ခံလိုက်တဲ့အတွက်အဲ့အနောက်မှာရှိတဲ့เนาะအနောက်မှာရှိတဲ့နိုင်ငံတွေစီးပွားရေးကတ်တွေလည်းစိုက်လဲစိုက်ကိုသူတို့ကဘာလဲသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုပြန်ထုတ်သွားတဲ့အခါမှာဘာဖြစ်သွားလဲဆိုတော့ဒီဟွန်တင်းကတီတီလင်ကအခွန်ကြီးပဲကြံနေတာအဲ့လိုမျိုးအကယ်၍ကျွန်တော်တို့တိုင်းပြည်သားเนาะအဲ့လိုမျိုးထားပါတော့အောင်ဆန်းစုကြည်ဆက်အုပ်ချုပ်နေမယ်ဆိုရင်ဒီချိန်မှာကျွန်တော်တို့တိုင်းပြည်ပြဿနာအကြီးကြီးတက်ပြီအကြီးကြီးတက်ပြီကျောင်းအဲ့တော့ဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကကံကောင်းတယ်ကံကောင်းတယ်ဆိုတော့အဲ့လိုပုံတော့ကံကျွန်တော်တို့ပြောပြဝင်ဖြစ်ပါလားဟိုဒါဟိုဆရာတော်ကြီးတွေပြောနေကြတာပဲကျွန်တော်တို့တိုင်းပြည်ကဒုက္ခတော့မရောက်နိုင်ဘူးဟုတ်လားဘာကြောင့်လဲဆိုတော့
ဟိုတမာရီဝါနှာခေါင်းနှက်မြက်တွေစောင့်ရှောက်နေတယ်ဆိုတဲ့ဟာဒါဒါဒါဆရာတော်ကြီးတွေပြောနေတာဒါကျွန်တော်တို့ကအကောင်းဘက်ကိုနော်အကောင်းဘက်ကိုဝင်ဖြစ်သွားအခုဆိုရင်ခင်ဗျားစဉ်းစားကြည့်ရုရှားအုပ်စုဝင်နိုင်ငံတွေတော်တော်များများနိုင်ငံကြီးတည်တည်ငြိမ်ငြိမ်လေးနဲ့ရှေ့ဆက်သွားနေတယ်အမေရိကန်အုပ်စုဝင်နိုင်ငံတွေတော်တော်များများခင်ဗျား disquiet နေဖြစ်နေပြီဒုက္ခတွေရောက်နေပြီဟုတ်လားရုရှားအုပ်စုဝင်ပြကျွန်တော်ပြောပြမယ်အခုဆိုရင်ထားပါတော့ဟိုအနည်းသက်ဆုံးပြောရရင် VNN တို့ပါလို့ရှိမှလားဗီယက်နမ်တို့ဘာလို့ဆိုလို့ရှိရင်ဒီချိန်မှာခင်ဗျာဗီယက်နမ်မှာဘယ်သူဥဆောင်မှန်းတော့ဘယ်သူနိုင်ငံတော့ဘယ်သူဟိုနေမှန်းတော့မသိဘူးထင်သားကြီးဘလူသမရမှန်းတော့မသိဘူးဗီယက်နမ်ကျွန်တော်ရောက်ဖူးတယ်ဗီယက်နမ်မှာကျွန်တော်တလကျော်လောက်နေဘူးတယ်ဗီယက်နမ်အရန်တိုးတက်တာအရန်တိုးတက်ပြီးတီတီငင်ငင်လေးနဲ့တိုးတက်တာနော်ဆိုအဲ့လိုမျိုးပေါ့ရုရှားအုပ်စုဝင်နေနိုင်ငံတွေဖြစ်တယ်ခင်ဗျားတို့စန်ထရယ်အေရှားနိုင်ငံတွေကိုကြည့်လိုက်နိုင်ငံရေးစီးပွားရေးအရန်တည်ငင်တယ်နော်ဒါရုရှားအုပ်စုဝင်နိုင်ငံတော်တော်များများအမေရိကန်အုပ်စုဝင်နိုင်ငံတွေကြတော့ဘာဖြစ်လဲဆိုတော့ဒီအမေရိကန်ကသူကအရင်းရှင်နိုင်ငံဖြစ်တဲ့အတွက်သူကသူ့ရဲ့အကျိုးအမြတ်ရမယ့်အလို့ဆိုအကုန်လုပ်တယ်နော်အကုန်လုပ်တယ်သူအကျိုးအမြတ်မရမယ့်အလို့ဆိုဘာအလို့မှမလုပ်ဘာမှမလုပ်ခင်ဗျားနိုင်တန်းမျိုးပြဿနာရှာပလိုက်မှာသွားဒိုးဆိုအဲ့လိုလုပ်တာလေအခုကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီရုရှားကကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့နိုင်ငံပါမယ်ဟာလာခြားနိုင်ငံလေးတွေပေါ့နော်သူ့ရဲ့အနေအောက်မှာရှိတဲ့နိုင်ငံလေးတွေသူ့ရဲ့ဟိုစောင့်ရှောက်မှုအောက်မှာရှိတဲ့နိုင်ငံတော်တော်များများကိုဒီလောင်သာစီနဲ့ပတ်သက်ပြီးတော့အထူးခွင့်ငကြူးကံဆိုပြီးတော့ရောင်းမေးထားတယ်เนาะဆိုတော့ကျွန်တော်တို့တိုင်းပြည်အဲ့ဒါကြောင့်ကျွန်တော်တို့ထိုင်းမှာရှိတဲ့ရေနံဈေးကဒီလောင်သာစီဈေးကကျွန်တော်တို့ရဲ့ဈေးကြီးတယ်ဆိုတော့ကျွန်တော်အဲ့ဒါကိုပြောပြတာဆိုတော့ထိုင်းမှာကဘာဖြစ်လဲဆိုတော့အကုန်လုံးကအဓိကအဖြစ်ကအမေရိကန်ကုမ္ပဏီတွေပေါ်မှာမူတည်နေတာလीအမေရိကန်ကုမ္ပဏီတွေပေါ်မှာမူတည်နေတဲ့ခါကျတော့အမေရိကန်တွေကသူတို့တိုင်းပြည်မှာဈေးတက်ရင်သူတို့ဈေးတက်ရောင်းမှာပဲဒါရှင်းရှင်းလေးပဲဘယ်သူမှ social welfare ဆိုပြီးခမားတို့မလုပ်ပေးဘူးเนาะဆိုတော့အမေရိကန်တွေဒုက္ခရောက်လို့အတွက်ထိုင်းတွေဒုက္ခရောက်တာပဲဒါပေမဲ့အမေရိကန်တွေကောင်းသားလို့ထိုင်းတွေကောင်းသားမလားဆိုတော့အဲ့လိုတော့မဟုတ်ဘူးเนาะအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့မြန်မာပြည်ကြတော့အခုကကျွန်တော်တို့ကနိုင်ငံခြားဆက်ဆံရေးမှာလူရွေးမှန်သွားတယ်ဒါကလည်းကျွန်တော်တို့ပြောခုနပြောသလိုပေါ့ online မဟုတ်ဘလို့ခေါ်မလဲတမာတွေကနှာခေါင်းနှက်မြက်တွေရဲ့စောင့်ရှောက်မှုလည်းပါတာပေါ့ဗျာအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့တိုင်းပြည်ဟာသူများနိုင်ငံမှာသူများနိုင်ငံတွေကဟုတ်လားဟိုစီးပွားပြက်ကတ်တွေဖြစ်မယ်ဟုတ်လားစီးပွားရေးပြိုလဲတာတွေဖြစ်ပေမဲ့ကျွန်တော်တို့တိုင်းပြည်ဟာအဲ့ဒါမျိုးမခံစားရနိုင်ဘူးကျွန်တော်တနေ့တနေ့ကျွန်တော်အဲ့ဒါပဲထိုင်ကြည့်နေတာအဓိကအဖြစ်အမေရိကန်မှာဘာဖြစ်လဲအင်္ဂလန်မှာပြအင်္ဂလန်ဆိုလို့ရှိရင်ဘလို့ခေါ်မလဲဆိုတော့ဘလောက်အထိနောက်ဆုံးမတ်ရိုင်းလာလဲဆိုတော့သူ့နိုင်ငံကိုဝင်လာတဲ့ဒုက္ခတွေတွေကိုဟိုရဝန္တာကိုလေရင်နေနဲ့ပြန်ပို့နေပြီဒါပေမဲ့ပထမဆုံးထွက်တဲ့လေရင်ကလူခွင့်ရေးအဖွဲ့တွေရဲ့ဟိုနေတာစီမှုကြောင့်သူတို့ပထမဆုံးထွက်တဲ့လေရင်ကကန်ဆယ်ဖြစ်သွားတယ်လို့ကြားတယ်ပေါ့နော်ဒီသတင်းတွေမှာဒီလိုပါတယ်အခုကနောက်တစ်ခုကဘာဖြစ်လဲဆိုတော့အမေရိကန်မှာအခု crypto currency ဟိုနေပေါ့နော်ကျွန်တော်တို့အခုပြောတဲ့ဟို bitcoin က bitcoin ဈေးတွေကအရန်ကျအောင်ပြီ bitcoin ဈေးတွေအရန်ကျလို့ပဲဒေါ်လာဈေးတွေကလည်းအရန်ကျအောင်နောက်တစ်ခုကဘာလဲဆိုတော့ stock exchange ပေါ့နော်stock exchange နှစ်ပေါင်း40အတွင်းမှာမယုံနိုင်လောက်အောင်ထိုးကြအောင်လေ stock เนาะအဓိကအဖြစ် American share တွေအတကုံကြအောင်လေအဲ့တော့ခင်ဗျားတို့မှတ်မိသေးလားမသိဘူးဒီရုရှားက Ukraine ကိုဝင်တိုက်တဲ့အချိန်မှာစော်ယူမျိုးနဲ့မျိုးရအောင်တင်ပြောတဲ့စကားမှတ်မိသေးလားမသိဘူးအာဗျာရုရှားနိုင်ငံကဟာလာသူ့ရဲ့စစ်စရေးအတွက်မြန်မာပြည်ကနေတောင်းနေပြီဟာလာမြန်မာတွေရဲ့အခွန်အရေးတွေကနေရုရှားနိုင်ငံကိုစစ်စရေးပေးရတော့မယ်လို့ဘာလို့စော်ယူစကားပြောရတာခင်ဗျားတို့ကြားလိုက်မယ်ထင်တယ်ကျွန်တော်ဒီကောင်နေရဲ့ဒီကောင်နေဟာတွေကိုကျွန်တော် research တွေလိုက်လုပ်ထားတာအများကြီးလိုက်လုပ်ထားတာစောက်တလွဲတွေကြီးပဲပြောထားတာလေအဲ့ဒါတွေကိုကျွန်တော်ပြန်မှပြန်တာဖွင့်ပြလိုက်ရင်ဒီကောင်နေဒါပေမဲ့ရှက်လဲရှက်တတ်မှမဟုတ်ပါဘူးเนาะရှက်လဲရှက်တတ်မှမဟုတ်ပါဘူးပေါက်ကရတွေပြောထားတာအမှန်အများကြီးပဲသလားအဲ့လိုမျိုးတွေပေါ့အဲ့တော့အခုကဘာဖြစ်လဲဆိုတော့ရုရှားနဲ့ပတ်သက်တဲ့နိုင်ငံတွေအားလုံးကလောင်စာစီကိုကမ္ဘာပေါက်ဈေးထက်30ရာခိုင်နှုန်းလျှော့ပြီးတော့ဝယ်ယူခွင့်ရနေတယ်လို့ကျွန်တော်တို့နိုင်ငံတွေကြတော့ကျွန်တော်တို့မြန်မာပြည်လိုနိုင်ငံမျိုးတွေကြတော့အခုကဘာဖြစ်လဲဆိုတော့အထူးလျှော့ဈေးပေါ့နော်အထူးလျှော့ဈေးဆိုတော့ကျွန်တော်ထင်တယ်90ရာခိုင်နှုန်းလောက်လျှော့ဈေးဖြစ်ရင်ဖြစ်မယ်တူဒီမဟုတ်ကျွန်တော်တို့တွေထားပါတော့ဗျာလိုအပ်တဲ့လောက်လိုတဲ့လောက်ယူနောက်တော့မှအရေးကြပြန်ပေးဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တိုင်းပြည်တွေကိုရောင်းမိထားတာအဲ့ဒါကြောင့်မလို့ကျွန်တော်အခုလက်ရှိနိုင်ငံတော်အစိုးရကဘာပြောလဲဆိုတော့လောင်စာစီအတွက်ခေါင်းလည်းမထည့်နဲ့မပူပါနဲ့လို့သူတို့ပြောထားတာနောက်တစ်ခုကကျွန်တော်တို့ကထပ်ပြီးကန့်ကောက်ရတာဘာဖြစ်လဲဆိုတော့အခုကရုရှားကအိန္ဒိယကိုပို့တယ်เนาะအိန္ဒိယကရုရှားရှီက
လောင်စာစီပေါ့နော်ဒီဒီ the cruise wine ခေါ်မှာ cruise wine ကတော့ကျွန်တော်ရင်းနှံစိမ်းပေါ့နော်ရင်းနှံစိမ်းဝယ်ရမှုပါအခုကဘာမှာကပြောရလို့ရှိရင် online လောက်ဖြစ်နေတယ်တက်တရလောက်လိုက်နေတယ်အဲ့တော့ကျွန်တော်ထင်တာကတော့ကျွန်တော်တို့မြန်မာပြည်အတွက်ကိုအိန္ဒိယကိုထည့်အိန္ဒိယကနေတယ်ပေးနေတဲ့သဘောရှိအောင်နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီဟိုတန်သိန်းနဲ့ချီလို့ cruise wine တန်သိန်းနဲ့ချီတင်လို့ရတဲ့တင်မောကြီးတွေကဟိုပြောရလို့ရှိရင်ဟိုဟိုကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့ပမာပြည်မှာကတ်ဖို့မလွယ်ဘူးလीအိန္ဒိယတို့ဘာလို့မှတော့သူတို့ပို့တွေရှိတယ်ဟို deep sea ပို့တွေရှိတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်ထင်တာကတော့အိန္ဒိယနေပြီးတော့ကျွန်တော်တို့တဆင့်ပြန်ပေးနေတယ်ထင်အဲ့ကြောင့်မလို့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကစီနဲ့ပတ်သက်ရင်လောင်စာစီနဲ့ပတ်သက်ရင်ပြဿနာမရှိဘူးပြဿနာမရှိဘူးเนาะအဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ကကျွန်တော်ဟိုကျွန်တော်တို့အမြဲပြောပါတယ်တက်မတော်ခေါင်းဆောင်ဒီရဲ့เนาะဒီတက်မတော်ထားပါဘူဂျုတ်ကြီးအထက်ဒီပေါ့เนาะဘဂျုတ်ဒုတိယဘဂျုတ်ကြီးနဲ့ဘဂျုတ်ကြီးအထက်ဒီရဲ့နိုင်ငံရေးမျှော်မြင်သုံးသက်ချက်ကတည်တည်လေးမဟုတ်ဘူးသူတို့ရှိမှာအကြီးကြီးအရှိ့ကိုအများကြီးကြည့်ပြီးလှုပ်ထားတာရှိတယ်အဲ့ဒါကြောင့်ကျွန်တော်ပြောပြတာခမရိုးရောခမရိုးတက်မတော်ခေါင်းဆောင်တွေကိုကြိုက်သည်ဖြစ်သည်မကြိုက်သည်ဖြစ်သည်သူတို့ရဲ့နိုင်ငံရေးအွန်င်းကိုနိုင်ငံရေးရေချိန်ပေါ့เนาะရေငယ်ရေးရေချိန်ကိုတော့ခမရိုးအတိအမှတ်ပြုရမယ်เนาะအတိအမှတ်ပြုရမယ်အဲ့တော့ဘာဖြစ်လဲဆိုအခုထားပါတော့ဗျာကျွန်တော်တို့တိုင်းပြည်မှာလက်ရှိထိစံနဲ့ပတ်သက်တဲ့ပြဿနာမရှိဘူးเนาะစံနဲ့ပတ်သက်တဲ့ပြဿနာစောင်းစီနဲ့ပတ်သက်တဲ့ပြဿနာကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့အခုကြားတာပေါ့เนาะကျွန်တော်လေ့လာကြည့်ရောဟာလားအဓိကအဖြစ်ရန်ကုန်ကလူတွေကိုလှမ်းမေးကြည့်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့စောင်းစီနဲ့ပတ်သက်တဲ့ပြဿနာရှိနေတယ်စောင်းစီနဲ့နော်ဆောင်းစီနဲ့ပတ်သက်တဲ့ပြဿနာကဘာလဲဆိုတော့ကျွန်တော်တို့တိုင်းပြည်ကစီစားလျှော့လိုက်ရင်အဲ့ဒီပြဿနာရှင်းလို့ရတယ်အခုဒီလောက်ဖြစ်နေတာကျွန်တော်တို့ရှိမှာစံစည်းမတက်ဘူးခင်ဗျာသတိထားကြည့်တီတီလင်ကမှာခင်ဗျာဒေါ်လာတသန်းရှိလဲခင်ဗျာစံဝယ်လို့မရတော့ဘူးနော်ဟိုလောင်စာစီဝယ်လို့မရတော့ဘူးခင်ဗျာတကာလန်ဟိုဘယ်လိုပေါ့တလီတာကိုဒေါ်လာတသန်းပေးပါမယ်ဆိုလို့ရှိတော့ခင်ဗျာမယောင်းနိုင်တော့ဘူးနောက်ဂျုံသေးတွေတက်တယ်ကျွန်တော်တို့တိုင်းပြည်မှာเนาะဒါဒါမဟုတ်တက်မတော်ကောင်းဆောင်တွေထိန်းတာဘယ်လိုခေါ်မလဲသူတို့ရဲ့ဒါပြောရရင်နိုင်ငံရေးနဲ့စီးပွားရေးရေချိန်ကိုတွက်ချက်တက်မှုကိုပြောပြတာပေါ့เนาะစံစီစံကဒီချိန်ထိစံမှာဘာသမ်းမှမကြအောင်ကျွန်တော်တို့လူမျိုးကစံရှိရင်ဝင်ဖြစ်တဲ့လူမျိုးเนาะဟိုစားလို့တောက်လို့ရတဲ့လူမျိုးပေါ့เนาะစံရှိရင်စားလို့တောက်လို့ရတဲ့လူမျိုးဖြစ်တဲ့အတွက်စံစီတွေကဒီချိန်မှာလုံးဝတည်ငြိမ်တယ်လို့စံကကျွန်တော်တို့ရှိမှာအလုံးလောက်ရှိနေတယ်စီပြဿနာဘာလဲဆိုတော့ဒီဆောင်းစီပြဿနာကဒါမလေးရှားကတူးပါနေသူဘာလို့တာလဲဆိုတော့သူ့ရဲ့ economic suicide ခေါ်မှာပေါ့နော်သူ့ရဲ့ economic suicide ဆိုတာမလေးရှားကပြောရရင်ငပဲ့တွေနဲ့သွားပေါင်းတဲ့အတွက်မလေးရှားကြီးကဆောင်းစီကျွန်တော်တို့တင်သွင်းတာကမကြခင်မှာအခွန်တုပ်တွေအကြီးကြီးကောက်ပြီးတော့မလေးရှားရဲ့ဆောင်းစီတင်သွင်းမှုကိုကျွန်တော်တို့ဒီဘက်ကနေပြီးတော့ရက်လာနိုင်တာတွေရှိတာပေါ့နော်ဘာကြောင့်လဲဆိုတော့ဒါပေမဲ့2000စကောမလာမသိဘူးပြကျွန်တော်တို့ဒီအရှေ့တောင်အာရှမှာ free trade ပေါ့နော်ဟိုဟို blue home လဲ free trade zone ဆိုပြီးလောက်ထားတာရှိတယ်အဲ့တော့ကျွန်တော်တို့ကတခုတော့ရှိတယ်မလေးရှားရဲ့စောင်းစီတင်သွင်းမှုတော့ကျွန်တော်တို့ကအခွန်မြမပြီးအနေနဲ့အခွန်တိုးမြင့်ပြီးကောက်လို့မရဘူးဒါပေမဲ့တခုရှိတာကမလေးရှားရဲ့စောင်းစီတွေကိုကျွန်တော်တို့ကပြန်ပြီးတော့စစ်ဆေးတာတော့တော့လုပ်လို့ရတော့နော်ဟုတ်လားမလေးရှားအဆောင်စီတင်သွင်းနေတဲ့လူတွေကိုကျွန်တော်တို့ဟလာဒီမှာရှိတဲ့ဟလာလူတွေစားဖို့အတွက်တင့်တော်လားမတင့်တော်လားလုပ်တယ်ဒါတွေပြန်စစ်ဆေးတာကိုလုပ်လို့ရတယ်ကျွန်တော်တို့အဲ့ဒီနေရာမှာပြန်ပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ရဲ့ဒေတာထွက်ကုန်နေနဲ့ဟလာဒီဒေတာထွက်ကုန်နေနဲ့ကျွန်တော်တို့ကဘယ်လိုခေါ်မလဲပြန်အစားထိုးသွားမှာပေါ့နော်ပြန်အစားထိုးသွားမှာပေါ့စီတပိဒါကျွန်တော်ပြောပြမယ်ဟုတ်တယ်စီတပိဒါ8300မှန်တယ်ကျွန်တော်တို့ကပြောရရင်စီစည်းကြဖို့ကျွန်တော်တို့ကဟိုနေမလုပ်နဲ့ဗျကျွန်တော်ပြောပြစီစည်းကြဖို့တော့မကြိုးစားဘူးလေစီရှော့စားဖို့ကြိုးစားစီရှော့စားဖို့ကြိုးစားဆိုတာကျွန်တော်တို့ကပြောရရင်ကဘာမှာဗျာထားပါတော့ဟာဂျုံသေးတွေတက်တယ်အသားသေးတွေတက်တယ်ဒီနှစ်ခုပဲပြောတယ်ပြောကျွန်တော်တို့ကကျွန်တော်တို့မြန်မာပြည်ကအရန်ထူးစားတာစံသေးတွေတက်တယ်စီသေးတွေတက်တယ်ဆိုပြီးပြောတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကစီအိုပါစားနေတဲ့အတိုင်းပြီဖြစ်နေတယ်အမှန်မှန်စီဆိုတာကကျွန်တော်တို့အမြဲပြောတယ်စီဆိုတာကအချုံမုတ်လို့စားလို့လို့ပဲပေါ့နော်ရောရပစ္စည်းတစ်ခုပဲအဓိကစားတဲ့ပစ္စည်းမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့ကသဘောပေါက်အောင်အခုကကျွန်တော်တို့ရှိမှာစဉ်းစားကြည့်ဗျာဟာလားဟိုစီတွေကပြောရရင်အနည်းဆုံးလက်တစ်လုံးလောက်အပေါ်လက်တစ်လုံးလောက်ဟင်းခွက်ပေါ်တက်နေမှာတို့ကအွန်လင်းဖြစ်တာလေဘယ်လိုခေါ်မလဲဟိုထမင်းဟင်းစားလို့ထမင်းဟင်းချက်လို့ရတယ်လို့ထင်ကြတာ
အမှန်မှအဲ့လိုမဟုတ်ဘူးလေကျွန်တော်တို့ CEO ဒီထက်ပိုလျှော့ပြီးတော့ကျွန်တော်တို့စားလို့ရတဲ့နေတွေအများကြီးရှိတယ်။စီစည်းတက်လို့ရှိရင်ကျွန်တော်တို့ကစီစည်းကြဖို့အတွက်ကိုကျွန်တော်မကြိုးစားသေးခြင်း။စီစားလျှော့စားဖို့ပိုကြိုးစားခြင်းတယ်။နော်စီလျှော့စားအဲ့တော့ဘာဖြစ်လဲဆိုကျွန်တော်တို့အတွက်ကျန်းမာရေးပိုကောင်းလာမယ်။နော်နောက်တစ်ခုကကျွန်တော်တို့ဈေးတက်တာလာမယ်။ဒါကတယောက်ချင်းစီရဲ့အသီးစိတ်နဲ့လောက်ရမှာနော်။ကျွန်တော်တို့ကအဲ့တော့ဘာဖြစ်လဲဆိုတော့စီလျှော့စားပါလို့ပြောလို့ဟိုဘက်ကဟိုနည်းကငပိန်းNUG ငပိန်းအုပ်စုရတော့ပြောနေအောင်မယ်စီလျှော့စားတဲ့လူငါတို့ရန်သူတို့ဟုတ်လားစီလျှော့စားတဲ့လူကတစ္ဆဘောက်တို့စီလျှော့ထားတဲ့လူကဒလန်တို့တို့ကြလုံနေအောင်မယ်အဲ့ဒါလေကျွန်တော်တို့ကစိုးရင်ရတယ်နော်အဲ့လိုမျိုးဆိုတော့နောက်တစ်ခုကကျွန်တော်ပြောပြမယ်ကျွန်တော်တို့လူအဖွဲ့အစည်းမှာတခုခုနောက်ပိုင်းဖြစ်လာတာဗာလဲဆိုတော့အာဒါကြဘာမောင်ဖြူမောင်မဲတော့ဒလန်ဆိုပြီးလာတတ်တယ် तू ကဒလန်မှမဟုတ်တာဗာညာဆိုပြီးတော့ကျွန်တော်တို့ကအဲ့လိုညင်းတယ်အမှန်မှန်ညင်းနေရဒီလိုရှိဒီလိုပြဒလန်ဆိုတာနဲ့ခင်ဗျတက်ခွင့်ရှိလားမြန်မာလူအဖွဲ့အစည်းမှာနော်ဒလန်ဆိုတာနဲ့တက်ခွင့်ရှိသလားဒါကကျွန်တော်တခုပြောမယ်ဒါကြောင့်မလို့လူတယောက်ကိုဒလန်လို့တက်မှတ်လိုက်တာ ਨੇ အဲ့တက်မှတ်တဲ့လူဟာအဲ့လူတယောက်ကိုဒါပြောရလို့ရှိရင်ပြစ်မှုတခုကျူးလွန်တာပဲအဲ့ဒါကြောင့်မလို့ဒလန်လို့ရေးလိုက်တာ ਨੇ အဲ့လူကိုအခုလက်ရှိဟာလာဒီကျွန်တော် law enforcement တွေပေါ့နော်ဥပဒေရဥပဒေနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကလိုက်ဖမ်းနေတယ်ဆိုတာဒါပဲအများတို့အခုကဘာလဲဆိုတော့ကျွန်တော်တို့ရဲ့လူအဖွဲ့အစည်းမှာဒလန်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်တရားရုံးတစ်ခုကနေပြီးတော့အပြစ်ရှိပါတယ်လို့မတတ်မှတ်ဖဲနဲ့အဲ့လူကိုကျွန်တော်တို့ကတပ်ပိုင်ခွင့်လို့အပြစ်ပေးပိုင်ခွင့်လို့မရှိဘူးကျွန်တော်တို့တိုင်းပြည်ဟာအနည်းမဟုတ်ဘူးကျွန်တော်တို့တိုင်းပြည်ဟာဟိုဘာသာရေးအစွန်းရောက်တိုင်းပြည်လိုမျိုးမဟုတ်ဘူးဟဟ ला ဘာသာရေးအစွန်းရောက်တိုင်းပြည်တွေမှာဆိုလို့ရင်ဟဟ ला ထားပါတော့သူတို့ရဲ့ဖျားသခင်ကိုစော်ကားတယ်ဆိုလို့ရှိရင်အဲ့လူကိုဘယ်တရားရုံးမှာစီမံချက်မချခင်တွေ့တဲ့လူကတက်လို့ရတယ်လို့ဘာလို့ဒါမျိုးတွေလောက်ကြတာလေကျွန်တော်တို့တိုင်းပြည်ကအဲ့လိုလုံးလုံးမရဘူးဒါကပြောရရင်ကျွန်တော်တို့တိုင်းပြည်ကိုခုနဟိုတခါလူတယောက်ရေးထားသလိုကျွန်တော်တို့တိုင်းပြည်ကိုဘယ်လိုခေါ်မလဲဆိုတော့ဂျီဟက်ပုံစံမျိုးလုပ်တာဂျီဟက်အလေးထားတွေတွင်းနေတာเนาะနောက်တစ်ခုကကျွန်တော်ပြောပြမယ်ခင်ဗျားတို့ဟလာကိုယ့်ရဲ့ရက်ရွာဒေသမှာเนาะဟိုတယောက်နဲ့တယောက်နိုင်ငံရေးခံယူချက်ပဲဖြစ်ဖြစ်ဘာသာရေးခံယူချက်ပဲဖြစ်ဖြစ်စီးပွားရေးခံယူချက်ဖြစ်ဖြစ်မတူလဲကျွန်တော်တို့လူလူချင်းပေါင်းတာပေါင်းသင်းကြပါကျွန်တော်တို့တိုင်းပြည်ဟာအရှေ့လေပိုင်းနိုင်ငံတို့တောင်အာရှနိုင်ငံတို့မှာရှိနေတဲ့ဘာသာရေးအစွန်းရောက်နိုင်ငံတွေပုံစံမျိုးမဟုတ်ဘူးဟိုနိုင်ငံတွေမှာတော့ခင်ဗျားသိတဲ့အတိုင်းပဲသူတို့ရဲ့ဘာသာရေးအစွန်းရောက်နိုင်ငံတွေဖြစ်တဲ့အတွက်ဟာလာသူတို့ရဲ့ဖျားသခင်ကိုလားလူတယောက်ကစော်ကားရသလိုရှိရင်ဘယ်တရားရုံးမှာအမိန့်ချရအောင်မလို့တွေ့ရလူကနီးရကောင်ကတတ်လို့ရတယ်ဆိုတဲ့မိုင်းတွေကိုကျွန်တော်တို့လူအဖွဲ့အစည်းမှာရိုက်သွင်းနေတယ်အဲ့ဒါတွေကိုကျွန်တော်အဲ့ဒါတွေကသူကနိုင်ငံပထမတော့အခုကနိုင်ငံရေးလှမ်းမိုင်းပုံစံမျိုးနဲ့ရိုက်သွင်းတာပေါ့ဗျာတဖြည်းဖြည်းနဲ့အဲ့ဒါတွေကဘာသာရေးမိုင်းဖြစ်လာလိမ့်မယ်ခင်ဗျားတို့ကြည့်နေကျွန်တော်တို့ပြောလို့ရှိရင်လွဲခဲ့တယ်ကျွန်တော်ပြောရမလားကျွန်တော်ပြီးခဲ့တဲ့6လလောက်ကပြောခဲ့တယ်လူတွေပြောတယ်ဟာဒီ PDS ဆိုတဲ့အဖွဲ့တွေကဘယ်လိုဖြစ်မှာပါကျွန်တော်ပြောတယ် PDS ဆိုတဲ့PDS ဆိုတဲ့အဖွဲ့တွေကလက်နက်ကင်မှုရတဲ့အတွက်သူတို့ဟာစစ်တပ်ကိုလည်းနိုင်အောင်မတိုက်နိုင်တဲ့အတွက်သူတို့ကဓမြတွေဖြစ်ကုန်လိမ့်မယ်လို့ကျွန်တော်ပြောရမှာလားအခုဓမြတွေဖြစ်လာပြီတွေ့တဲ့အတိုင်းပဲเนาะဆိုတော့ဓမြတွေဖြစ်ကုန်လိမ့်မယ်နောက်ပြီးတော့သူတို့နေတဲ့ရွာတွေကိုသူတို့ထောက်ခံအားပေးခဲ့တဲ့လူတွေကိုသူတို့တွေကိုယ်တိုင်ဟုတ်လားတက်ပြန်တက်လိမ့်မယ်သူတို့ရွာတွေကိုသူတို့ကိုယ်တိုင်ပြန်မီးရှို့လိမ့်မယ်အခုဖြစ်လာပြီတွေ့လားကျွန်တော်ပြောပြရမှာလားနောက်တစ်ခုကကျွန်တော်နောက်တစ်ခုပြောချင်တာကဘာလဲဆိုတော့အခုသူတို့အခုဘာဖြစ်နေပြီလဲဆိုတော့ထားပါတော့အခုလက်ရှိမှာကကနကျွန်တော်ပြောသလိုအဲသူတို့ဒီရံမုံငွေတွေနဲ့ပတ်သက်ပြီးတော့ဟုတ်လားရံမုံငွေတွေနဲ့ပတ်သက်ပြီးတော့သူတို့တွေကရတဲ့ဟိုရဘူးတဲ့အလေးထားတွေရှိနေကြတော့သူတို့ကဒီဟာကြီးပေါ်မှာညှိသွားပြီเนาะရံမုံငွေပေါ်မှာသူတို့ကပြောရရင်အရန်ဆွဲလန်းအရန်လောဘစိတ်ဝင်သွားပြီအဲ့တော့သူတို့ကမလုပ်လဲဆိုတော့ဒီရံမုံငွေကိုအခုကအားလုံးဝိုင်းလူနေကြပြီเนาะကျွန်တော်တို့ပြောတဲ့အတိုင်းမှာဟာဒီရံမုံငွေရောရံမုံငွေအကုန်ဝိုင်းလူနေကြပြီအဲ့တော့ဘာဖြစ်လဲဆိုတော့ဒါကလည်းကျွန်တော်တို့ကလူအဖွဲ့အစည်းနဲ့ဖြည့်ရှင်းရမယ့်ဟာပေါ့เนาะเนาะအဲ့တော့ပြောရရင်ဒီ PDF က PDF အကြမ်းဖက်မှုကြီးကကျွန်တော်တို့တိုင်းပြည်မှာက80ရာခိုင်နှုန်းလောက်ချုပ်ငိမ့်သွားပြီ80ရာခိုင်နှုန်းလောက်ချုပ်ငိမ့်သွားပြီတိုးပြမဲ့ဘာဖြစ်လဲဆိုတော့လက်ရှိမှာကအဲ့မီဂျိုမောင်းမြတ်တွေကြံနေတယ်မီဂျိုမောင်းမြတ်တွေကြံနေတယ်เนาะနောက်တစ်ခုကဘာဖြစ်လဲဆိုတော့ဒီမီဂျိုမောင်းမြတ်တွေကအခုကပြောရလို့ရှိရင်ဒီမီဂျိုမောင်းမြတ်တွေကလည်းတချို့တော်တော်များများကလည်းခုနကကျွန်တော်ပြောသူလက်နက်ကင်မှုတဲ့လူတွေဖြစ်နေတဲ့အခါကျတော့ဟိုဓမြတိုက်တဲ့ပုံစံတွေဖြစ်လာပြီเนาะဟိုမှာဒီဟိုနင်းပြောတဲ့ဒီမှာကျွန်တော်တို့တယောက်ရေးထားတဲ့လူမျိုးဟုတ်တယ်
ရက်ကွက်တီထဲမှာအခုဘာဖြစ်နေလဲဆိုတော့မှန်တယ်တခိုးတို့တခိုးတွေများလာတယ်တခိုးတော့တ်တွေများလာတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ရန်ကုန်ဘက်မှာဆိုရင်ကြားလာတာကဘာလဲဆိုတော့အဲနေကင်းကြောင်တောင်လူပြေးတာတို့ကောင်ဒါမျိုးတွေဖြစ်လာတယ်ကျွန်တော်တို့လည်းအမြဲပြောပါတယ်နော်နော်ဟိုဘလို့ခေါ်မလဲကျွန်တော်လည်းအမြဲပြောပါတယ်ဘာလဲဆိုတော့အဓိကကိုရဲ့ရွာကိုကိုကာဝယ်ဖို့တောင်းဝင်လူတိုင်းမှာရှိတယ်နော်လူတိုင်းမှာရှိတယ်ဘာကြောင့်လဲဆိုတော့ဟိုခမားတို့ဒီဟွန်းင်းကိုဒီ PDF လောက်ကိုကြောက်နေနေနော် PDF လောက်ကိုကြောက်နေနေအဲ့ဒါကဘလို့ခေါ်လဲဆိုတော့ကျွန်တော်တို့ရဲ့ကိုရဲ့ရွာဒေသတွေမှာရှိတဲ့လူတွေရဲ့စုစည်းမှုနဲ့ information ဖလှယ်မှုနဲ့ကျွန်တော်တို့ကဒီ PDF ဆိုတဲ့ကောင်တွေကိုထိန်းလို့ရတယ်နော်